စိတ်ဤတည်ငြိမ်မှုပြမစိုးတရားဆိုတာမြင့်မြတ်သူတို့ရဲ့အကျင့်လို့အတိပဲရတယ်လူကောင်းသူကောင်းဖြစ်ခြင်းရင်ထားရမယ့်စိတ်ထားလေးခုပေါ့မေတ္တာဆိုတာမိတ်ဆွေတယောက်ရဲ့စိတ်ထားမျိုးကိုချစ်တဲ့ခင်တဲ့သူဆိုကောင်းစေခြင်းနဲ့အစဉ်ပြေစေခြင်းနဲ့ပျော်စေခြင်းနဲ့အဲ့လိုစိတ်မျိုးကိုဘယ်သူအပေါ်မှာမစိုးထားကရုဏာကြတနာတတကျင်နာတတခုဆိုလူပေါင်းများစွာဒုက္ခဆင်းရဲရောက်နေကြတယ်ကရုဏာတရားများများရှိလေပူပြီးကူညီဖြစ်လေပဲပေါ့မုရိတာဆိုတာကြအောင်မြင်သွားတဲ့သူတွေကိုယ့်ထက်အစဉ်ပြေနေတဲ့သူတွေကိုမနာလိုမဖြစ်ဘဲဝမ်းမြောက်ပေးတာဒါကလည်းအရေးကြီးတာပဲမနာလိုစိတ်ဟာပြဿနာပေါင်းများစွာပฏิပက္ခပေါင်းများစွာကိုဖြစ်လာစေတာမို့လားထူးခြားတာကဥပိ္ပခာပဲအရက်ထဲမှာပြောကြသလိုလစ်လျူရှုခြင်းတာဝန်မဲ့ခြင်း negligence ဆိုတဲ့အဓိပ္ပာယ်တော့မဟုတ်ဘူးအဲ့လိုသားဆိုမြင့်မြတ်သူတို့ရဲ့အချင်းစရိုက်တွေဘယ်ပါပါမလဲတကယ်တမ်းသူ့ရဲ့အဓိပ္ပာယ်ကစိတ်ဤတည်ငြိမ်မှု mental equanimity ဖြစ်ပါတယ်ပတ်ဝန်းကျင်အခြေအနေပေါ်လိုက်ပြီးအတက်အကျနည်းတဲ့စိတ်ကိုခေါ်တာရှေ့ကမေတ္တာကရုဏာမုဒိတာတွေကိုသူကနောက်ဆုံးကနေပဲ့ကိုင်းပြီးထိမ့်ထားပေးတဲ့သဘောဖြစ်တယ်။သူမရှိရင်ရှေ့သုံးခုကရေရှည်မခံနိုင်ဘူး။ဥပမာကိုကမေတ္တာရှေ့ထားပြီးဆက်ဆံပေးတယ်။ကရုဏာတရားနဲ့ကူညီတယ်။တစ်ဖက်လူကအတိအမှတ်မပြုတဲ့အခါကိုကိုဒုက္ခတောင်ပြန်ပေးတဲ့အခါလူအများကနာမည်ဖြတ်တိုက်ခိုက်တဲ့အခါတော်ပြီနောက်ဆိုဒီလိုတွေမလုပ်တော့ဘူးဆိုတာမျိုးဖြစ်သွားတတ်ကြတယ်။မုရိတာဆိုလဲထိုနီး၎င်းပဲကိုကသာဝမ်းသာပေးပေမဲ့ကိုအစဉ်ပြေတဲ့အချိန်ကျမနာလိုစိတ်နဲ့တိုက်ခိုက်ခံရတဲ့ဆိုငါအလှဲ့ကြလဲအဲ့လိုဝမ်းသာမပေးတော့ဘူးဆိုတာမျိုးဖြစ်လာလိမ့်မယ်။ဒါကြောင့်မေတ္တာကရုဏာနဲ့မုရိတာတရားတွေကိုစိတ်မှာအစဉ်အမြဲတိုးပွားနေဖို့ဒီဥပိ္ပခာကထိန်းထားပေးတာရှေ့သုံးခုသည်သူများအတွက်ဒီတစ်ခုကကိုအတွက်ကိုစိတ်တည်ငြိမ်ဖို့အတက်အကျနည်းဖို့ဒါမှလည်းကိုစိတ်ချမ်းသာမယ်အေးချမ်းမယ်ပူလောင်မှုနည်းမယ်တစ်ဖက်မှာလည်းအများအတွက်ပူပြီးလုံနိုင်လာလိမ့်မယ်ဒီကာလမှာ fan raiser တွေဆိုအတော်လေးစိတ်ဖြည့်စီကြတယ်သူတို့ရည်ရွယ်ထားတဲ့ပမာဏမပြည့်မှစိတ်ပူတယ်အလူတွေနည်းနေပြီဆိုစိတ်တက်ကြခြင်းလာတယ်အဲ့လိုနဲ့နောက်တစ်ခါထပ်မလုပ်တော့ဘူးတို့သွေးအေးကုန်ကြပြီလားတို့စသဖြင့်ပြောမိတွေးမိလာတယ်လူအုံနောက်မှာစိတ်ခံစားချက်အပိုင်းနဲ့စဉ်စားတွေးခေါ်တဲ့အပိုင်းကတပြိုင်တည်းအလုံးမလုပ်ဘူးလေစိတ်ခံစားချက်ကလုံခဲ့သွားတဲ့အခါအုံနောက်ကပေါက်ကရအတွေ့တွေဝင်လာရောစိတ်ကလေးနင်းနင်းငြိမ်သွားပြီးဆိုမှဩကမ်ပိန်းတွေကလည်းများတာကိုလူတွေလည်းမျှကူနေရလို့ဖြစ်မယ်စသဖြင့်တွေးမိလာတာဒါကြောင့်ဥပိ္ပခာထားနိုင်ဖို့လိုတဲ့အကြောင်းတော်လန်ရေးမှာပါဝင်နေတဲ့ညီကိုမောင်နှမတွေကိုအမြဲပြောနေရတာပါသူကလစ်လျူရှူတာမဟုတ်ဘူးရသလောက်လှုပ်တာပေါ့ဆိုပြီးခက်ပေါ့ပေါ့တွေးဖို့လည်းမဟုတ်ဘူးဒီလအတွင်းသိန်း9000ရှာမယ်ဆိုအဲ့ဒီပမာဏပြည့်အောင်ဘာတွေလုပ်မလဲစဉ်းစားမယ်ပြင်ဆင်မယ်အကောင်းဆုံးလုပ်မယ်မပြည့်ပြည့်သည့်အထိကြိုးစားမယ်သို့သောနည်းသေးလို့ညားလာလို့ဆိုတဲ့အပေါ်မူတည်ပြီးစိတ်အတက်အကျနည်းနိုင်သမျှနည်းအောင်နေဖို့ပြောတာဒါမှသာစိတ်ကတည်ငြိမ်ပြီးကိုလှုပ်ရှားရှိတာတွေဒီဇိုင်းမမက်လုံနိုင်လာပါလိမ့်မယ်ကိုစိတ်လည်းပူလောင်မှုနည်းသွားတာပေါ့ဒါကလည်းပြောတော့တာလွယ်တာပါတကယ်ကျင့်သုံးနိုင်ဖို့ကြာခက်တယ်ဘာလို့ဆိုတော့ကြံတဲ့သုံးချက်ကပြိုးထောင်ရတာလွယ်ပေမဲ့ဥပိ္ပခာကြတော့စိတ်ကိုလေ့ကျင့်ပေးဖို့ meditation လုပ်ဖို့လိုလာတယ်ဥပိ္ပခာပြုပါဆိုလို့တုံ့ပြန်ခြင်းမှလျက်နဲ့ကျိမ့်မိတ်တီးခန့်နေရတယ်ဆိုတာမျိုးကရေရှည်အတွက်မကောင်းဘူးအပြင်ကိုသာထွက်မလာတာကိုယ်ရင်ထဲမှာကမီးတွေတောက်နေတာကိုမထိန်နိုင်တော့တဲ့တနေ့အပြင်ကိုဝုန်းကနေထတောက်တော့မှတခါရေဘူးသလိုစိတ်ဆိုတာအတင်းအကျပ်ဖိနှိပ်ထားရတာမဟုတ်ဘူးစနစ်တကျလေ့ကျင့်ပြီးနားဝေအောင်ဆုံးမပေးထားရတာပါဒါကြောင့်တနေ့ကိုအနည်းဆုံး15မိနစ်လောက်ဖြစ်ဖြစ် meditation လုပ်ကြည့်ဖို့ကိုလည်းတိုက်တွန်းချင်ပါတယ်။ကိုဘာပဲလုပ်လို့ပါဒီလုပ်ရရဲ့အောင်မြင်ခြင်းမအောင်မြင်ခြင်းလူအတိအမှတ်ပြုခြင်းမပြုခြင်းတခြားလူတွေဘာလုပ်နေတယ်ဘာပြောနေတယ်ဘယ်လိုထင်မဲစတဲ့အချက်တွေပေါ်လိုက်ပြီးစိတ်အတက်အကျနည်းအောင်
တတ်နိုင်သမျှကြိုးစားစေချင်ပါတယ်ဒီဥပေက္ခတရားကကိုယ်စိတ်ငြိမ်းချမ်းဖို့လည်းလိုအပ်တယ်လို့မေတ္တာကရုဏာနဲ့မုဒိတာတရားတွေတရှိခံအောင်ထိမ့်ပေးထားနိုင်တဲ့အစွမ်းတက်တီလည်းရှိလို့ပါဒေါက်တာဖြူတီဟာ